7 minute TV ပရိသတ်များအလုံးမင်္ဂလာပါ။၃ဘတ်အတွင်းအစိုးရရန်တရာပြန်ရက်ဆိုင်နိုင်တယ်ဆိုပြီးတော့ထရက်မြေအစိုးရကသတိထပ်ပေးလိုက်ပြန်ပါတယ်။ဒီသတင်းနဲ့အတူနိုင်ငံတကာသတင်းတွေကိုပြောပြမှာပါ။အမေရိကန်သမိုင်းမှာတော့အရှိအကျဆုံးစံချိန်တင်ခဲ့တဲ့အစိုးရရန်တရာတပိုင်းတစရက်ဆိုင်မှုအဆုံးသတ်သွားပြီမဲ့လဲ၃ဘတ်လောက်အတွင်းနောက်ထပ်အလားတူအခြေအနေမျိုးထပ်ကြုံရနိုင်တယ်ဆိုပြီးတော့ဒေါ်နယ်ထရက်မြေအစိုးရကသတိပေးလိုက်ပြန်ပါတယ်။သမရထရမ်ရဲ့မက္ကဆီကိုနဲ့နေဆက်တလျှောက်တတိုင်းကာကွယ်တိဆောက်လို့တဲ့ရီမန်းချက်ကိုလွှတ်တော်ဘက်ကဘတ်ဂျက်ခွင့်ပြုပြီးမဖြည့်ဆည်းနိုင်တာကြောင့်အမေရိကန်အစိုးရရန်တရာတဝက်တစ်ပြက်ဆိုင်းငံ့ထားရမှုဟာ35ရက်အထိကြာမြင့်ခဲ့တာပါ။ပြီးခဲ့တဲ့သတင်းပတ်ကတော့အတိုက်ခံဒီမိုကရက်တီနဲ့ထရမ်တို့ကြားဆွေးနွေးမှုတွေအရရေဒိုကာလတစ်ခုအထိအစိုးရလုပ်ငန်းတွေပုံမှန်ပြန်လည်ပတ်ဖို့သဘောတူညီမှုရခဲ့ပါတယ်။ဒါမဲ့လေဒတိုင်းတိဆောက်ရေးကိစ္စကိုလွှတ်တော်က၃ဘတ်အတွင်းအကြီးအလဲညှိနှိုင်းဖြည့်ရှင်မပေးရင်နောက်တစ်ချိန်အစိုးရရန်တရာရက်ဆိုင်မှုမျိုးထပ်ကြုံသွားရနိုင်တယ်ဆိုပြီးတော့အင်ပီရိုဝန်ထမ်းကြီးရအကြီးအကဲမစ်မူဘာရေကပြောလိုက်ပါတယ်ဒတိုင်းတိဆောက်ရေးကိစ္စဆွေးနွေးမှုတွေရဲ့လာရာကိုတိတိကျကျမသိရသေးပေမဲ့လေဒီမိုကရက်တွေကတော့ထရမ့်တောင်းဆိုတဲ့ငွေကြေးကိုခွင့်ပြုမှာမဟုတ်ဘူးလို့ပြောထားသေးပါသတင်းတွေအရတော့အစိုးရရန်တရာရက်ဆိုင်ထားတဲ့အတော်အတွင်းစီးပွားရေးအရာနှစ်နာဆုံးရှုံးမှုတွေဟာဒေါ်လာ6ဘီလီယံဘုတ်အထိများပြားခဲ့ပါတယ်။ဒီပမာဏဟာထရမ့်တောင်းဆိုတဲ့တတိုင်းတိဆောက်ရေးစရိတ်ဒေါ်လာ 5.8 ဘီလီယံထက်တောင်ပိုပြီးတော့များပြားခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်။ဘရာဇီးလ်နိုင်ငံက10ကျိုးပေါက်တာကြောင့်တည်ဆုံးတဲ့လူအရေအတွက်ဟာ60နီးပါးအထိမြင့်တက်လာပါတယ်။ပြီးခဲ့တဲ့သတင်းပတ်ကတတ်ထုမိုင်းတွင်တစ်ခုနဲ့ဆက်ဆက်နေတဲ့10တခုကျိုးပေါက်ခဲ့တာကြောင့်ဆယ်အောက်ပိုင်းမှာနေ့လယ်စာစားနေကြတဲ့အလုတ်သမားအများစုဟာရုတ်တရက်စီးဆင်းလာတဲ့ရေလိုင်းတွေနဲ့အတူမျောပါသွားခဲ့ကြပါတယ်။ဇန်နဝါရီ29ရက်နေ့ညပိုင်းအထိစည်ရင်းတွေမှာတော့ရုတ်အလောင်း58ခုအထိပြန်လည်ရှာဖွေတွေ့ရှိခဲ့ပြီးနောက်ထပ်လူပေါင်း30လောက်လည်းပျောက်ဆုံးနေသေးဆိုပြီးတော့ဖော်ပြထားပါတယ်။ဘရာဇီးတောင်ပိုင်းကဘရူမာဒင်ဟိုပြည်နယ်မှာဖြစ်ပွားခဲ့တဲ့မတော်တဆမှုမှာအနည်းတစ်ဝိုက်ကလူနေ area တွေပါထိခိုက်ပျက်စီးခဲ့တာပါ။ဆယ်အောက်ပိုင်းကကျေပြန့်တဲ့ area တွေမှာတော့ရွှွန့်နှွန်တဲ့ဖုံလွှမ်းသွားခဲ့ပြီးဒေသခံလူသားတွေသာမကဘဲနဲ့တရိတ်ဆန်တွေပါအရေးပေါ်ရွှေ့ပြောင်းပြီးခဲ့ရတာပါ။တေဆုံးပျောက်ဆုံးစည်ရင်မှာတော့မိုင်းတွင်းကုမ္ပဏီရဲ့လုပ်သားတွေကြီး260ဝန်းကျင်လောက်ပါဝင်တယ်လို့ဆိုပါတယ်။လောလောဆယ်မှာတော့ကေစရီအဖွဲ့တွေဟာရွှင့်ချက်ထူထူတွေကိုတူးဖော်ဖယ်ရှားပြီးတော့အသက်ရှင်ကျန်ရစ်သူတွေနဲ့ရုပ်အလောင်းတွေကိုဖြန့်ကျက်ရှာဖွေနေကြပါတယ်။တိုက်ခံခေါင်းဆောင်ဟွမ်ကွိုက်တိုကိုလုံးဝမထိဖို့ဗနီဇွဲလာအစိုးရကိုအမေရိကန်ကတင်းတင်းမာမာသတိပေးလိုက်ပါတယ်။မကြသေးမီတုန်းကလူလူခေါင်းဆောင်အဖြစ်ကိုကိုကြီးညာပြီးတော့ကျန်းသစ္စာချိန်ဆထားတဲ့ဂွိုက်တိုကိုဖြစ်စေဗနီဇွဲလာရောက်အမေရိကန်တန်ရာရှိတွေကိုဖြစ်စေချိန်ချောက်မှုတစ်ခုခုရှိလာရင်လုံးဝတိခန့်နေမှာမဟုတ်ကြောင်းကိုအမေရိကန်ကဗနီဇွဲလာသမ္မတနီကိုလက်စ်မာဒူရိုကိုရည်ရွယ်သတိပေးခဲ့တာပါ။အမေရိကန်နိုင်ငံတော်လုံခြုံရေးအချက်ပေးအရာရှိဂျွန်ဘော်တန်ကဂွိုက်ဒိုနဲ့အမေရိကန်တန်ရာရှိတွေအပေါ်ချင်းချောက်မှုတိုင်းကိုဥပဒေပေါင်းတဲ့ကနေအပြင်းထန်ဆုံးလက်တုံပြန်သွားမယ်ဆိုပြီးတော့ပြောခဲ့ပါတယ်။ဂွိုက်ဒိုကိုဗနီဇွဲလာရဲ့ဂျားဖြတ်သမ္မတဖြစ်အမေရိကန်ကအသိမှတ်ပြုလက်ခံလိုက်ပြီးတဲ့နောက်ဗနီဇွဲလာနဲ့အမေရိကန်ကြားဆက်ဆံရေးဟာအဆိုးဝါးဆုံးဖြစ်လာခဲ့တာပါ။ဒီဖြစ်စဉ်နဲ့ဆက်ဆက်ပြီးအမေရိကန်နဲ့တန်တမန်ဆက်ဆံရေးဖြတ်တောက်ဖို့ဗနီဇွဲလာကဆုံးဖြတ်ခဲ့တယ်လို့အမေရိကန်တန်ရာရှိတွေကနိုင်ငံပိုင်နဲ့ကနေနှင်ထုတ်ခဲ့ပါတယ်။သမ္မတမာဒူရိုကတော့အမေရိကန်ဟာဗနီဇွဲလာမှာအာဏာသိမ်းယူမှုတစ်ခုပေါ်ပေါက်လာအောင်ရည်ရွယ်ချက်ရှိရှိတွန်းပို့နေတယ်ဆိုပြီးတော့ဆွဆွဲဝေဖန်ထားပါတယ်။အင်္ဂလန်နမေဂျော်ဘောလုံးကလပ်တော်တန်ဟော့စပါဟာတပတ်အတွင်းအဓိကပြိုင်ပွဲနှစ်ခုကနေဆက်တိုက်ရှုံးနေထွက်ခွာခဲ့ရပါတယ်။မန်နေဂျာမော်ရီဇီယိုပိုချက်တီနိုကင်တိုရဲစပါအသင်းဟာလန်ဒန်မြို့ခံပြိုင်ဘက်တွေကိုပဲ၄ရက်အတွင်းနှစ်ချိန်ဆက်ရှုံးခဲ့တာပါစပါဟာချယ်ဆီကိုပယ်နတီအစွန်းအဖြတ်နဲ့ရှုံးနေပြီးလိဖလာအကျိုးဘိုလူဘွဲကနေထွက်ခွာခဲ့ရတယ်လို့ခရစ်စတယ်ပယ်လစ်နဲ့တွေ့ဆုံချိန်မှာလည်း2-6ဖြတ်ထပ်ရှုံးတာကြောင့် FA ရှုံးထွက် plus တုတ်ထအဆင့်ကနေပဲပြိုင်ပွဲကိုနှုတ်ဆက်ခဲ့ရပါတယ်ပယ်လစ်နဲ့ပွဲမှာစပါဟာပယ်နတီအခွင့်ရရခဲ့ပြီးမြဲလဲအသုံးမချနိုင်ခဲ့တာကြောင့်လည်းကန်ဆူခဲ့ရတာပါစူဖလာတွေနဲ့ကင်းကွာနေတဲ့စပါအတွက်တော့အခုရသည့် FA ဖလာဟာလက်တွေ့အကြဆုံးမျောလင့်ချက်ဖြစ်ခဲ့ပြီးမဲ့လဲစောစောစီးစီးကနေပြိုင်ပွဲကထွက်ခွာခဲ့ရတာပါပယ်လစ်ကိုရှုံးနေပြီးမှတော့စပါမန်နေဂျာပိုချက်တီနိုကလာမယ့်ရသည့်ချန်ပီယံလိဝင်ခွင့်အတွက်ပရီးမီးယားလိထိပ်ဆုံး၄နေရာမှာတည်မြဲစေဖို့ပဲအဓိကအာရုံစိုက်သွားမယ်ဆိုပြီးတော့ပြောခဲ့ပါတယ်အီကွာမဲရုပ်ရှင်ဟာ DC Cosmic ရဲ့ရုပ်ပြဇာတ်ကောင်တွေကိုအခြေပြုဖန်တီးထားတဲ့ရုပ်ရှင်တွေတဲမှာတော့ဝင်ငွေအကောင်းဆုံးနံပါတ်1နေရာကိုရယူနိုင်ခဲ့ပါတယ်။ Batman ဇာတ်ကောင်ရဲ့ The Dark Knight Rises ဇာတ်ကောင်ဟာကမ္ဘာတစ်လောမှာရုံဝင်ကြီးဒေါ်လာ 1.35 ဘီလီယံအထိရရှိခဲ့ပြီးပြီမဲ့လဲအခုတော့လေအီကွာမဲကဒေါ်လာ 1.39 ဘီလီယံကိုကျော်လွန်ပြီးတော့အသာရသွားခဲ့တာပါ။
DC Cosmic နဲ့ Mayfair Company Warner Bros တို့အတွက်တော့ဒါဟာစိတ်ကြင်နှက်စရာအကောင်းဆုံးသတင်းတစ်ခုပါ DC Cosmic ဇာတ်ကောင်တွေကိုအခြေပြုတဲ့ရုပ်ရှင်တွေဝေဖန်ခန်းနေရတဲ့အခြေအနေမှာ Director James Wan ရိုက်ကူးထားပြီးတော့မင်းသား Jason Momoa မင်းသမီး Amber Heard တို့ဥဆောင်ပါဝင်ထားတဲ့ဇာတ်ကားကငွေရေးကြီးကြီးအရာအောင်ပွဲဆင်လာနိုင်တာဖြစ်ပါတယ်ဒါမဲ့လည်း Cosmic ဇာတ်ကောင်တွေကိုအခြေပြုတဲ့ဝင်ငွေအကောင်းဆုံးရုပ်ရှင်အားလုံးစီးမှာတော့ Equamin ဟာနံပါတ်9နေရာသာရှိနေပါသေးတယ်ထိပ်ဆုံး6နေရာစလုံးကိုတော့ပြိုင်ဘက် Marvel Cosmic ရဲ့ဇာတ်ကောင်တွေပါဝင်တဲ့ရုပ်ရှင်တွေကပဲကြီးစိုးသိမ့်ပိုက်ထားတယ်လို့သိရပါတယ်။ Sony TV ရဲ့နိုင်ငံတကာသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေပါဗျ။